Hello everybody, welcome back. Okay, today I'm going to help you learn one of the speaking patterns. Let's not. Okay, ဒီနေ့ကတော့ speaking pattern တစ်ခုဖြစ်တဲ့ let's နဲ့ let's not verb 1ကိုပြောပြပါမယ် Let's verb 1, let's not verb 1. ဒီပေါ်က let's verb 1ဆိုတာကလုပ်ကြရအောင်ပေါ့နော်ကိုကညှိလိုက်တဲ့သဘောပေါ့နောက်တစ်ခုကတော့ let's not ကတော့မလုပ်ပဲနေကြရအောင်ပြောတာ Okay အဲ့တော့ let's verb 1 let's not verb 1အဲ့တော့အဓိကက let's ဆိုတာက let နဲ့ us နဲ့ပေါင်းထားတာ let us ဆိုတာဒီဗာလဲ x ဆိုတာ we ကနေလာတာလေ we x our ဆိုတော့ငါတို့လောက်ကြရအောင်ငါတို့မလောက်ကြရအောင်စသည်ဖြင့်ပြောမယ်နော်အားကြောင့်မို့သူ့အတူချုပ်ပြီးတော့ let's လို့ပဲဖတ်လိုက်တော့မယ် Okay တခုခုကိုလောက်ကြရအောင်သို့မဟုတ်မလောက်ကြရအောင်ကြည့်ထားလိုက်ကြည့်အောင် let's discuss this now ဆိုတာ ਨੇ let's not discuss this now ဘာမှမကွာဘူး let's နဲ့ let's not လေးပဲနောက်က verb 1နဲ့ဆက်တဲ့ဟာလေးပဲအဲ့တော့ဘယ်လိုဘာသာပြန်မလဲဒီအကြောင်းကိုအခုပဲဆွေးနွေးကြရအောင်ဒီအကြောင်းကိုအခုပဲမဆွေးနွေးပဲနေကြရအောင်ဒါမျိုးပေါ့နော်စကားကိုချုံးမွေအောင်တော့ပြန်ပေါ့ဒီအကြောင်းကိုအခုပဲဆွေးနွေးကြရအောင်ဒီအကြောင်းအခုမဆွေးနွေးပဲနေကြအောင်နောက်မှဆွေးနွေးကြရအောင်ဒါမှမဟုတ်ဒီအကြောင်းအခုမဆွေးနွေးပဲနေကြစို့တဲ့တူပြောလို့ရတယ်စို့လည်းပြောလို့ရတယ်နော်ရအောင်လည်းပြောလို့ရတယ် Okay let's စို့ရအောင် go hiking ကြီးထွက်တာပေါ့နော်ခြေလင်းတောင်တက်ကြီးထွက်တာဟာတွေအဲ့တော့ဥပမာတောင်တက်ကြရအောင်သို့မဟုတ်ခြေလင်းကြီးတောင်တက်ကြစို့ပြောချင်တယ်တယောက်တည်းပြောတာမဟုတ်ဘူးတခြားသူကိုညှိတာဒါဆိုရင် let's ကနောက်မှာ verb 1လေးနဲ့ဆက်ပေးပါ let's go hiking ကျွန်တော်တို့တွေသို့မဟုတ်ငါတို့တွေတောင်တက်ကြစို့ let's go hiking let's play soccer ဘောလုံးကန်တယ်အဲ့တော့ဘောလုံးကန်ကြရအောင်ဘောလုံးကန်ကြစို့ရှင်းမငါတို့ဆိုတာအထင်မပြောလို့ရရနော်ဒါလည်းဆိုကိုပြောတဲ့လူပေါ်တရားရှိနေတာပေါ့အဲ့တော့အဖြေက let's play soccer နော် soccer ပဲပြော football ပဲပြောတူပါပဲ let's ကဲဒါလေးကဘာလဲဆိုရင်ဒါလေးက coin လေးပေါ့နော် coin အကျွေးစီလေးအဲ့တော့ toss a coin to see who goes first အဲ့တော့ toss ဆိုတာကဒီလိုပြစ်မြောက်လိုက်တဲ့အပေါ်ကိုပြစ်မြောက်လိုက်တယ်ဘာလို့ဖို့ပြစ်မြောက်လိုက်ဆို to see ဆိုတာမြင်ချင်လို့သိချင်လို့ပေါ့ who goes first ဆိုတာဘယ်သူပထမလောက်ရမလဲဒါစော့တဲ့ဟာပဲဖြစ်ဖြစ်တစ်ခုပေါ့တစ်ခုမှဘယ်သူအရင်လောက်ရမလဲဘယ်သူနောက်မှလောက်ရမလဲဆိုတာကိုကျွန်တော်တို့သုံးသလိုမျိုးပေါ့နော်ဒီ toss လောက်တဲ့ဟာပေါ့ဒီ coin လေးကိုအဲ့တော့ဟုတ်ပြီမြန်မာလိုပြောမှဆိုဘယ်သူအရင်လဲနော်ဘယ်သူအရင်လောက်ရမလဲသို့မဟုတ်ဘယ်သူအရင်သွားရမလဲသိရအောင်ခေါင်းပန်းလှန်ကြရအောင်ဆိုတော့ let's toss a coin to see who goes first let's toss a coin to see who goes first ဘယ်သူအရင်သွားရမလဲဘယ်သူအရင်လောက်ရမလဲသိရအောင်ခေါင်းပန်းလှန်ကြရအောင် let's get out of here ဒီကနေပြီးတော့ထွက်သွားရအောင်ပေါ့နော်ဒီနေရာကထွက်သွားရအောင်ဆိုတော့ let's get out of here let's မပါဘဲနဲ့ဆိုလို့ရှိရင်ရိုးတန်းလို့နည်းနည်းရိုင်းနေခိုင်းရကြတယ်ဥပမာ get out of here ဒီကထွက်သွားစမ်း let's think it over in cold blood okay think it over ဆိုတာ think ဘာနဲ့တူလဲဆိုရင်เนาะသူကဟိုတူတာပေါ့ think again နောက်တစ်ခါထပ်ပြီးတော့တွေးအောင်လို့ပြောချင်တာအဲ့တော့ think it over in cold blood တွေးအေးနဲ့เนาะဒီက in လေးနဲ့တုံးထားတယ်ပေါ့ in cold blood တွေးအေးနဲ့တွေးအေးထားပြီးတော့ထပ်စဉ်းစားကြည့်ရအောင် let's think it over in cold blood ချီကလင်းကပြောသလိုပဲ let's တွေကိုမထည့်ဘူးဆိုရင်ယူတန်းပြောတာဟာပဲ I think it over in cold blood သူအေးနဲ့စဉ်းစားကြည့်စမ်းစဉ်းစားကြည့်ပါ let's meet for a drink sometime meet ဆိုတာတွေ့ဆုံတယ် for a drink ဆိုတာတောက်ဖို့ sometime နော်တစ်ချိန်ပေါ့အဲ့တော့တစ်ခါလောက်တစ်ချိန်လောက်ဆုံပြီးတော့တောက်ကြရအောင် let's meet for a drink sometime
meet for a drink sometime ဆိုပြောလိုက်ရတယ် let's go ဖြုတ်လိုက်မယ်ဆိုရင်နော်တွေ့လိုက်ပါဆိုအတိတ်ပဲနော်တွေ့လိုက်ဆန်းဆိုအတိတ်ပဲဖြစ်သွားမှာသိမလှအောင်ဒီမှာကျတော့ let's ပါပို့လှတယ် let's meet for a drink sometime တစ်ချိန်လောက်တွေ့ပြီးတော့စုံပြီးတော့တောက်ကြရအောင်ကဲ not လေးထည့်ထားသုံးကြည့်မယ်ခုနကဟာတွေကိုလည်း not ထည့်သုံးလို့ရတယ်သုံးကြည့်ပေါ့နော်ဘာလဲဆိုရင်အတိတ်ပဲကရှိနေမယ်ဆိုရင်သုံးလို့ရတာပဲ let's not ဘာလဲဆိုရင်မလုပ်ပဲနေကြရအောင် stay here too long stay here ဒီမှာနေမယ် too long ဆိုအကြာကြီးအဲ့တော့သူတို့ကဒီပုံလေးအတိုင်းဆိုအကြာကြီးမနေရတော့ထွက်သွားခြင်းနေပြီနော်စိတ်ထဲမှာကြောက်နေကြပြီဒါကြောင့်ဒီနေရာမှာအကြာကြီးမနေကြရအောင်ထွက်သွားကြအောင်လို့ပြောတာပေါ့နော်အဲ့တော့ let's not stay here too long let's not stay here too long ဒီမှာအကြာကြီးမနေကြရအောင် let's not talk politics now talk politics now အခုဘာလဲဆိုရင်နိုင်ငံရေးတွေပြောတယ်လို့ပြောချင်တာအဲ့တော့ not ပါတော့အခုချိန်မှာနိုင်ငံရေးတွေမပြောဘဲနေကြရအောင်သို့မဟုတ်မပြောကြရအောင်ဆိုတော့ let's not talk politics now let's not talk politics now အခုချိန်နိုင်ငံရေးတွေမပြောဘဲနေကြရအောင် let's not stop anywhere on the way stop anywhere on the way stop ဆိုတာရက်မယ်ဘယ်မှာ anywhere ဆိုတာဘယ်နေရာမှာဆို on the way လမ်းရဲ့ဘယ်နေရာမှာမဆိုရက်မယ်လို့ပြောချင်တာဒါပေမဲ့ not နဲ့ပေါင်းလိုက်တော့လမ်းဘယ်နေရာမှာမှငါတို့တွေမရက်ဘဲနေကြရအောင်နော်ဆက်သွားမယ်ပေါ့အဲ့တော့ let's not stop anywhere on the way let's not stop anywhere on the way လမ်းဘယ်နေရာမှာမှငါတို့မရက်ဘဲနေကြရအောင် right let's not worry too much worry too much too much နဲ့ very much နဲ့နည်းနည်းလေးတော့ကွာတယ်ပေါ့နော် very much ဆိုတာဘာလဲဆို positive ဘက်ကိုသွားပြီးတော့ too much ဆိုတာကဘာလဲ negative ဘက်ကိုသွားတယ်ပေါ့နော်မကောင်းတဲ့ဘက်ကိုသိသွားတယ်အဲ့တော့ worry too much ဆိုတာအလွန်အကျွံကြီးလို့ပြောချင်တာအလွန်အကျွံပူပန်နေတာအဲ့တော့ဘယ်လိုပြောမလဲအရန်ကြီးမပူပန်ပဲနေကြရအောင် let's not worry too much let's not worry too much verb နဲ့ပဲစကားမယ်နော် verb 1နဲ့ပဲသတိထားပြီးဆက်ပြီးပါ let's not quarrel about such an important matters quarrel ဆိုတာရန်ဖြစ်တာပါ about ဆိုတာပတ်သက်ပြီးတော့ such ဒီလိုမျိုးဘာလဲဆို an important matter ဆိုတာအရေးမပါတဲ့ကိစ္စရပ်တွေပေါ့နော်နဲ့ပတ်သက်ပြီးရန်ဖြစ်တာတွေကိုနော်ဘာလို့မလဲဆိုဒီလိုအရေးမပါတဲ့ကိစ္စတွေနဲ့ရန်မဖြစ်ကြရအောင်ရန်မဖြစ်ပဲနေကြရအောင်ဆိုတော့ let's not quarrel about such an important matters let's not quarrel about such an important matters ဒီလိုအရေးမကြီးတဲ့အရေးမပါတဲ့ကိစ္စတွေနဲ့ရန်ဖြစ်နေရအောင်နော်ရန်ဖြစ်တာတွေရက်လိုက်ကြရအောင်မဖြစ်ပဲနေကြရအောင် let's verb 1နဲ့ let's not verb 1ကိုပြောခဲ့တာဖြစ်ပါတယ်နော်တခုခုကိုလုပ်ကြရအောင်သို့မဟုတ်တခုခုကိုမလုပ်ပဲနေကြရအောင်ဆိုပြီးပြောကြတာပါအဲ့တော့အကဲဒါလေးနှစ်ခုကိုကိုစမ်းကြည့်မှာပေါ့နော်အချိန်ဗီဒီယိုလေး pause ပြီးတော့စမ်းကြည့်ပါအချိန်ဆွဲနေတာကိုရက်လိုက်ကြရအောင်လေစာချုပ်မှာလက်မှတ်မထိုးပဲနေကြရအောင်အဲ့တော့တခုပြောမယ်အချိန်ဆွဲတာကဘယ်လိုခေါ်လဲအချိန်ဆွဲတာကို yes procrastination နော်အဲ့တော့ရက်တာက stop okay စာချုပ်က contract ဟုတ်လက်မှတ်ထိုးတာက sign ကဲဖြည့်ကြည့်အောင် let's stop procrastination ချိန်ဆွဲခြင်းကိုရက်ကြရအောင် verb 1เนาะဒီမှာ stop က let's stop procrastination let's stop procrastination အချိန်ဆွဲတာကိုရက်လိုက်ရအောင် let's not sign a contract sign a contract ဆိုစာချုပ်မှာလက်မှတ်ထိုးတယ် not တဲ့တော့မထိုးပဲနေကြရအောင် okay that's it guys if you enjoyed this video don't forget to like and subscribe for more videos catch you later